ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးချင်တာကတော့အိုဆာကာကထုတ်တဲ့ post out စေပြန့်ပုံးပါအိုဆာကာကတော့ယိုရီယာ brand ဖြစ်တဲ့အတွက် quality ကတော့စိတ်ချလို့ရတယ်ဗျတူမှာဆိုလို့ရှိရင်ကျွန်တော်တို့အိုဆာကာမှာဆိုရင်ကျွန်တော်တို့လက်ရိုက်ပန့်နေလဲထွက်တယ်ဗျနောက်ပြီးတော့ကျွန်တော်တို့ဒီဟိုမော်တာနဲ့တလုံးတို့နှလုံးတို့ပန့်နေလဲထွက်တယ်ပြီးတူးစလုပ်လဲထွက်တယ် post out gasoline နဲ့ကောင်ကတော့ကျွန်တော်တို့တကယ်အင်းနဲ့အားနဲ့စိုက်ခင်းကြဲကြဲကြီးတွေကိုကျွန်တော်တို့သမုံဖျန်းကျင်တဲ့လူတွေအတွက်ဆိုရင်တော့လုံးဝကွက်တိပါနောက်တစ်ချက်က two stroke ထဲတူကားဟိုဘယ်လိုခေါ်မလဲဒီဆက်နှိုးပြီးတော့ engine နှိုးပြီးတော့ဟိုဖျန်းတဲ့အခါမှာတက်တန်တတာရှိတယ်ဒီအပေါ်မှာဆိုလို့ရှိရင်သူကခေါင်းကိုလုံးဝ spacing ဒီဆယ်လက်မလောက်ခြားပြီးတော့သူကဒီ nozzle တုံးကူးနဲ့တပြိုင်နက်တည်းဖျန်းတာဖြစ်တဲ့အတွက်လုံးဝထိထိရောက်ရောက်နဲ့မြင်မြန်ဆန်ဆန်ပြီးနိုင်တဲ့ဆေးပြန်းပုံတစ်ခုပါဒါဆိုလို့ရှိရင်ဒီဆေးပြန်းပုံရဲ့ဒီကျွန်တော်တို့ဒီအပေါ်ကကန် size ဆိုလို့ရှိရင် 25 လီတာဆန့်တယ်ဗျဒါဆိုလို့ရှိရင်ကျွန်တော်နဲ့အတူတစ်ချက်တူရဲ့ဒီ engine တိဆောက်ထားတဲ့ပုံလေးတွေကိုအနည်းငယ်ကြည့်ကြည့်လိုက်ကြမယ်နော်See the end, but we'll see it through. ဂျူရီယာ brand တစ်ခုဖြစ်တဲ့ Osaka Force Lock ကျွန်တော်ဆေးပြန်းပုံးလေးကိုဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့တဲကွန်မြန်မာရဲ့ရောင်းပြကန်ဖြစ်တဲ့အမှတ်24စီမကြည်ကြည်လန်ကျွန်တော်လိုင်းနဲ့ပြည်လန်ကြစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့39883444144ကိုပိတ်ရက်မရှိဆက်တွယ်ဝယ်ယူနိုင်တယ်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့39400093931 39400093935နဲ့39400093936တို့ကိုလည်းဆက်တွယ်ဝယ်ယူနိုင်ပါတယ်ခင်ဗျာအသေးစိတ်ကိုတော့တဲကူမြန်မာရဲ့ website link ဖြစ်တဲ့ www.taekumyanmar.com မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်